ヨガ語十漢字熱線ね見え熱線ってဖယားအခင်နဲ့အကျွမ်းဝင်၍မိတ္တဟာယထွက်တော့ထို့သို့ပြုမှကောင်းစားခြင်းတို့ရောက်ရလိမ့်မည်ဟောကြောင်းကြပါဦးဖယားသွားတော့ဖယားဘုရားကျေးဇူးတင်ပါသည်တပတ်တာလုံးပင်ဒီရမခန့်နဲ့ကောင်းမှုတော်ဒီသက်ရှင်လှူရှားရသည်ဒီသာသောနာနဲ့ချမ်းချေဘုရားရှင်ဥပ္ပတော်နိမြတ်တဲ့သလုံးတော်ဒီတော်မြတ်တာဖြစ်ဒီနေရာကိုပြိမှန်တော့ပြူးပြီးဘုရားကိုကိုယ်ပွဲတဲ့ခေါင်းတော်ဖန်ပြန်နဲ့ပြည်ပြည်သူကျေးဇူးတင်နေပါဘုရားကိုယ်ပွဲမှုအစလည်းတမန်တော်ကိုရှင်ပြပါရှိကောင်းကြည့်ပေးပါကိုရရှင်တောင်းလျှောက်မဲ့သူ့ကိုယ်တော်၎င်းကျမ်းနာမဲ့နုကပတ္တရားကိုယ်တော်၎င်းကျမ်းနာတို့ဦးစီကြီးဒီဆောက်ပြဖြစ်စဉ်ဟာခေါ်ကြသူဤစိတ်နှလုံးကိုဘုရားရှင်ရဲ့တန်ရှင်းသောဘုရားရှင်ကိုလည်းပူဆောင်မှသာကောင်းကြည့်ပါ။ဘုရားကိုယ်ကဘုရားနဲ့တမန်တော်ကိုရှင်ပြပါရှိရင်ကောင်းကြည့်ပေးပါမည်အကြောင်းတပည့်တော်သားယေရှုရဲ့နာမကိုပြုတည်ပြုတည်လင်းလက်စွာတောင်းတနာခံပြီးဖန်ပြတော်ပါဗျာ။အာမင်။ဘုရားကိုယ်တော်တခြင်းတပုတ်ကိုမထပ်လို့ဆုကြရအောင်။အာ။ချစ်ချစ်အမတ်ပြတ်သုံးတယ်နဲ့ကိုအာလုံးဒီစရာတချင်မပါဘူးအာလုံးဒီပါတိဆိုရင်တရားသုံးတယ်နဲ့ကိုအချင်းမပြတယ်လောက်ကစားရအောင်ခံတော်အောင်မှချစ်ကြည့်တယ်လောက်ကစားရအောင်နမေညူစီပထရပါကူကဒီကျွာစခုပညောကမာနာပဒညောမူနဲ့လဆုကမောယွာသောပါဘူလီစာပမေတီနိဘဂတာဝီကောတဲ့တိကောင်းကြီးပြီးဒီကံကသာသမီတယောက်ကြီးဝင်ကိုရှင်ပြတယ်
မထိုက်တာမနဲ့သူ့ကျေးဇူးတွေကောင်းကြီးမင်္ဂလာအများကြီးပေးလာပါလေကျေးဇူးတင်ပါတယ်ကိုရောဘာဘောရောတပ်ကြီးတို့ခံစားရတဲ့သူ့ကျေးဇူးတွေကောင်းကြီးများများစွာထဲမှာအနေငယ်သောလူသားကိုကိုရှင်ဖြားတာပြန်လဲအနေပါဘူးဒီငါကြီးတပ်မီးတို့ရဲ့ကိုရောရှင်ပေးထားတဲ့ခွန်အားအစိုးအစွချွေးနဲ့လောက်ပါတယ်အရာကြီးဖြစ်ပါလေသို့သောရှင်ဆက်လက်ပြီးဒီလိုတော့ကိုဆက်လက်ဆန့်ရှင်းပြီးတော့မူကိုရရဲ့နိုင်ငံကိုချေပြန့်နေတဲ့သို့ရှင်ကတကယ်တော့ချာမှာပါပြီးတန်ရှင်းလို့နဲ့တူဆောင်လာတာတော့ရှိတယ်။ဒီလိုကြတဲ့အတိုင်းဒီလိုဒီလိုဆင်ကြတဲ့ဆက်တဲ့ကိုကောင်းပြီးတော့လည်းတော်တော်ပြေးပါလိမ့်ချောင်းဘုရားသားရဲ့ယေရှုရဲ့နာမကိုဒီလိုလိုဆက်ကအနာမယ်ဖြစ်ပါရဲ့။အာမင်။